သူနာဟုဘခဲနေမိဝဲကညောွယ်လေးလိုလားရေဒီယိုခရန်ဒဘဝဝဒကနာဖိုခဲလက်တေယတာဂိလဘဂဒီတညာသိခဲနေမိဝဲလော်ခဲနေယူကညောဒကလူဆဖိုကရတပ်ပဟကဝခလူချူကောရဲစုကေဆမုကောစာဘူးနေခဘလိုပယသူမဆောရနဟာတော့ကွီတဝဆဖလလော်ကဝဖိုဒဖာလဒူတဝဘူအခုလော်ကဝဆဝဖိုဒဖာဘဟာရဝဒါဂိနေတညာပါနေလားဖဲဘူကွီလာဆက်သဘတ်ဒစီရသောခါပယသူမဆောရသူခဆောဆင်ရလင်းလအနုလောအဆောဆောလတာဖဲဟောက်ကဝဖဲနေဘူးဤကိုဖို့ဝဲဒုတဝသူကေတာပွားဖါတော့မဆုဝဲတမခောတဝတော့တောင်စုတဝဖို့တဖါလကဟာရဝီလတဝပူဆိုဖဲလာဆက်သဘတစီတတော်နီစကမဆုကဒေါနောကိုတဝဖို့တဖါလကဟာရဝီလတဝပူခုလောက်ကဝတဝဖို့တဖါဘဟာတော့သူလောက်စုကလေကိနီကလလူချူကောင်းရဲလောက်ကဝကညောပါကေဝကရူပမမှုဘဒတကစီဝဲဒီနီလောပမ်နူခလဝဘာစီလော့စုကလဲနေတဲ့တင်ညာပါဖဲလာထောတစီတော်နေနေမောဘာစီလော့စုကလဲခုလောက်ကဝဖို့တဖဖဲတစီခီတော်နေနေစီလော့စုကလဲခဲလို့နေလားမေဝီဖဲမဟာဟာခွန်နိုင်ကေပျော်စင်းနူလော်လဲနော်ကိုတော်ဘူးနော်ဟာရောပွားခဲလို့လားကတိခဝဲကလဲဤတကပါတော့မလောက်ကဝဖို့ကမလလဲဟာပလဲစာလဲလဒုကပါနေတော့မေဝီလတကနူလော်လဒိုစေချီနာကေကေယမေပွားဆိုလော်တဲဆိုဟာသမီတမဝဲတော့ခီဝဲခဲလို့အကိနေစီဘကီအစင်းလတမခောတဝလကဝဖုလအဘသီလသုကလေဟီခိုအဝခုစီတပလပနဂီအဝဆကရသစီလွီကတော့ဘာသစ်ဖိုင်တီလသုကလေအဝလစေတကလမှုနုနဘခိတဝတော့တူတဝလအဘူဖဲနေဖဘူးကင်းနခီယန်ယူချူတော့ပဖလာဝဲဆိုတင်ညာပါနေလနကောတဝလပယောသူမအစီလသုကလေဤဖဲဘူကွေလာကခါစစ်ကတဝဖို့တဖစီလသုကလေတော့ခောဘလိုတဝဖို့တနော်လတလူအလူအနခုတာတမှုအောကောဖဲဝဲတဲ့ဟကီယိုကဒါကီလတော်ဘောပုကတော့ဖဲမဟာလာဆက်သီဘတ်စီတတော့ဟာခေါ်စနာရီခခအစတော့နေပျော်စီနူလော်ဝဲဒါလတော်ဘောပုကခီစီခခတော့နော်ဟာတော့ကတော့ဝဲသဘောဖုလောက်ကဘောဖုလဟကီယိုကဒါကီလတော်ဘောပုဖာကင်းနေလောက်ကဘောဖုဖာစီဝင်နေလားလနေမညာလမောကောစာပုလောက်ကဘောကမလလအဘခေမူဟာဖုဖာတနော်နေဖဲပျော်စီတဟူတခဲ့တိုးပါကတော့အဝတဲ့ဟကီဘူးလော်ဝဲအချဘကောဖုဖာလတော်ဘောပုအိုဝဲတော့ဖဲပူကွေလာဆက်တေဘာစီကီတော်နီနေဖဲတော်ဘောဖိုရကဟက်ကီလတော်ဘောခာတုံနိုဝဲတော်ပယောစုတော်တခတိကွေရောကီနေတညာဘာလကညောပါကေဝကရူအိုနီလလနေမညာဖဲလာဆက်တေဘာကွေတော်နီစကလလတ်တော်ကောဆာဘူးပယောစီလအိုဟက်ကီလလက်ကီယန်ယူတကီရဖာတော်ကညောတော်ကလူတတ်ထုပလက်သူမှုတော်ခဲနေလေသူရဆဘဆတဒိကေထောခုတဝခွေပလက်လကဝဘောကတကထိုးပလက်ပခေမီဟာဖလောဝဲကီနေကီယန်ယူထူတော်ပါဖလာဝဲဖဲLast September authority ni ni lo lucky and you to get the hogwapu the killer the hineta sota kamo keno di ta ba khane hogwapu kamla wa khe mwa phlo no gi owe khu khu thoble lo do saro la the hineta sota kamo kero sa wi lucky dile tini iki tho kisi kini la kone kamla wa khe mwa phlo no gi owe kho kala ble li do kho blo kamla la ba khe mwa phlo do pha anogi he a ro we community de ho lo ba wa da gi wa u ta to sama ser pha gi ni လောက်ကဘောပလာမဆဘခေမြဖလောဖာစီဝဒနီလော